အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်နှစ်လပိုင်းဖေဖော်ဝါရီလအတွက်တစ်လစာဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပုံတော်တော်ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတို့မဟုတ်တဖို့တွဲလာအတွက်တစ်လတာဟောဆရာကြီးကိုကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးရန်တိုင်းထွန်းရဲ့ဒီဟောဆရာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နဲ့ပြီးအားပေးသွားကြပါနောက်တင်ပြဘေးလင်ဟောဆရာများအမြဲနားဆင်နိုင်ရန်အတွက်လည်းဘေးနာကခေါလောင်းလေးကိုတောင်းခနဲ့မီအောင်တစ်ချက်လောက်တော့ထိပ်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဖေးရင်ဆရာကြီးများရဲ့ဟောဆရာများကိုအမြဲတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးလက်ရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတဖို့တဲ့လအတွက်ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအားလုံးသောပရိသတ်များကျမ်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးများကြီးတင်ပါတယ်ခင်ဗျာညာရကန်ချာမကန်စာတာဟော့စတန်လေးတစ်ခုကိုလွင်ထုဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်2023ခုနှစ်ဖေဖော်ဝါရီလမြန်မာတက္ကသိုလ်1384ခုနှစ်တဘူထွဲလာရဲ့ကန်ချာမကန်စာတာတွက်စီရဟော့စတန်လေးကိုဆွေးနွေးဟောပြောပေးမယ့်အစီအစဉ်လေးပဲဖြစ်ပါတယ်လိုင်းအရှက်ပေးတဲ့မိတ်ဆွေများကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုထမင်းရှင်များအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေလို့ပနမဆုမကောင်ဆိုတော့မြတ်တာပို့တာအတ္တနော်အခုတခါဆလနာစင်ရမာကတော့အင်္ဂါသားသမီးများတို့ဆရာကြီးရန်တိုင်းထွန်းရဲ့တလစာဘေးရင်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာတလပြီးတော့ဆရာအနေနဲ့ဆရာရဲ့ဘေးရင်မေးထမင်းချက်များခုနှစ်သားသမီးကိုဇလဆွေးနွေးဟောပြောပေးလို့တဲ့နေနဲ့လေးတစ်ခုကတော့အင်္ဂါသားသမီးများဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဘေးရင်မေးထမင်းချက်များ2023ခုနှစ်ဖေဖော်ဝါရီလနော်လာမယ့်ဖေဖော်ဝါရီလ2023တော့ဖေဖော်ဝါရီမြန်မာတက္ကသိုလ်1384ခုနှစ်ဓဘိုတွဲလကနေ့ဆိုရင်တော့ဓဘိုတွဲလစတဲ့ရက်ကိုစတင်ဝင်ရောက်လို့လာပါပြီဓဘိုတွဲလအင်္ဂါသားသမီးကန်ချာမကန်စာတာချိုစင်းနှခက်ญาတိချိုဖင်းနေအရဇာတာဆက်ဆက်တာအခိုက်မှာဆိုလို့ရှိရင်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းမိသားစုရေးပိုင်းအကန့်ကဏ္ဍလေးတွေကြီးလာမှာနည်းနည်းလေးစိတ်ထင်းရမယ်လူမှုရေးပြဿနာဖြစ်ရှင်းရတတ်တယ်နာမည်ကုန်တဲ့မင်းမြေကုန်တိတ်ခါကြာစင်းအောင်တိုက်ခိုက်တာရန်လိုတာရန်မူတာတွေကြောင့်တွေ့ရတတ်တယ်လူငယ်လူရွယ်တွေစိတ်မိဘမိသားစုရင်းနဲ့ပတ်သက်ပြီးစိတ်ချေဝင်ရတတ်တယ်အမှုခင်းရေးရတွေကြုံတွေ့ရင်ဆိုင်ဖြစ်ရှင်းရခင်ရှိတယ်ရွှေပြောင်းဝေပြောင်းပစ္စည်းပြောင်းဖြစ်တာတန်ဖိုးကြည့်စာရွက်စာတန်းအဖို့တန်းဇရနာပစ္စည်းတဏှာဖြစ်ဟတ်ဆက်ဖုံးတဏှာဖြစ်မိမိရဲ့လုပ်ငန်းရေးရာအချက်အလက်ဒေတာပျောက်ပြတ်ပျက်စီးတာတဏှာဖြစ်တခုခုခံရတာများကြုံတွေ့ရတတ်တယ်တဘောတွဲလာဖြစ်တယ်တတိထားရမယ်အလောတဆယ်စိတ်ကြီးကိုကြည့်စိတ်လောကိုတော့လှောက်ဆောင်လို့ချင်တယ်မရဘူးခင်ဗျတတိထားရမယ်မင်္ဂလာပါလိုင်းရန်ရှက်ပီနေရဲ့ဆရာရဲ့ဗီဒီယိုမေးထမင်းရှင်များကျေးဇူးအထူးတင်ရှိတယ်နော်နောက်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းနဲ့ပတ်သက်ပြီးတော့တတိထားရလိမ့်မယ်ဂယုစိုက်ဖို့လိုအပ်မယ်တတိလေးထားပေးရမယ်တန်ရင်အဖြစ်လက်လူစားပဲကျောင်းမဝယ်မမဖြစ်အောင်တတိပြုဖို့လိုတယ်အခုစားလေးနဲ့စားတာစားဆက်တာဆိုလို့ရှိရင်ဓဘိုတွဲလာမှာအင်္ဂါသားသမီးကန်ချာမှာမမျော်လင်ပတ်မထင်မှာပဲအိုးအိမ်ချမြေပိုင်ဆိုင်တာတဏှာဖြင့်သမီးစားရေးအောင်မြင်တာအိမ်အောင်ရတာကြတာမင်္ဂလာအခါဆောင်နေအောင်မြင်နေတဏှာလာသားတော့၎င်းတဏှာလာသားသမီးတော့၎င်းဝမ်းသာကြည်နူးစရာလဲကြုံတွေ့ရမယ်ဝမ်းနဲ့စရာတော့စီပိုက်လုပ်ငန်းနဲ့ပတ်သက်ပြီးဆွမ်းနာစရာပြောသွားတဲ့အချက်လက်တွေသတိထားဖို့လိုအပ်မယ်အိမ်အောင်ရေးအိမ်အောင်ကန်စားတာကောင်းမယ်သမီးစားရေးအောင်မြင်မယ်နှလုံးသားရေးမြတ်ပတ်သက်ပြီးပျော်ရွှင်ရမယ်စိတ်ချမ်းသာမယ်အရှိတ္တမေတ္တာတ္တမေတ္တာတ္တခွန်အားတ္တအလုတ်တ္တအကင်တ္တနဲ့ပတ်သက်ပြီးအောင်မြင်မယ်လုပ်ငန်းခွင်တော့မှလည်းဝမ်းစားစားသတင်းကောင်းကြမယ်ရာထူးတိုးတာလုပ်ငန်းစီးပွားတက်တာကုသိုလ်ကံကောင်းတာတို့ကြုံတွေ့ရမယ်ကုသိုလ်ကံထူးကြမယ်ဓဘုတ်တွက်လကလာဖြစ်ပါပဲကြမ်းမိုင်မှာဆိုလို့ရှိရင်သတိပြုရမှာတော့ကြမ်းမိုင်စတာမှာရှေ့ဆက်လက်ဆက်အယုဆက်မကောင်းဘူးမမျော်လင့်ပတ်မထင်ပါဖက်နဲ့ပြေးထွက်တန်ယူဖြစ်ရတတ်တယ်လန္ဒရာခยีထွက်တာသွားရလာတာအော်အမှုမော်လာနေထိုင်မှာကောင်းဖြစ်တာတို့ကြုံတွေ့ရတတ်ပါပဲစိတ်ကြီးဒေါသကြီးလို့မရပါတာကြီးငါကြီးစားတာများအင်းငါနေရတော့မှရှောင်ချင်းအပ်ပါတယ်ဒါလေးကတော့တကယ်နိုင်တာတက်ပါတယ်နော်တက်တက်လို့ခလေးစားပေးတာတရားကြီးတွေလို့ပေးတာ
ကုသိုလ်အရေးဆောင်ရတာဥပဒေလောကဝတ္ထုပတိလေးစိတ်ပေးပါအဋိဌာန်လေးဝင်ပေးမယ်ဆိုရင်အတော်အတန်ဈာမကြီးစေပွားကြီးလူမကြီးကံဈာမကံစတာကံအပြောင်းလဲတွေအများကြီးကြုံတွေ့လာမယ်ကုသိုလ်ကံကြီးတွေကံနေနေတာတွေညံဖြစ်နေတာတွေလွန်ခဲ့တဲ့လွန်ခဲ့တဲ့လားတွေမှာအကျဉ်းစီမအောင်မြင်တဲ့ကိစ္စတွေအဆင်ပြေမယ်အောင်မြင်မယ်တမှုထူးခြားချက်တွေဖြစ်မယ်ဒါဟာကံအပြောင်းလဲတွေတော်တော်လေးအကောင်းပိုင်းမှာရောက်လာမယ်လာစမ်း9ရက်10ရက်15ရက်လာပြီနောက်ပိုင်းဆိုရင်ပုံမော်ပြီးတော့ကံကောင်းခြင်းတွေဖြစ်ပေါ်လာမယ်ရောင်ရည်ဝယ်ရည်တွေငွေကြေးကိစ္စရတဲ့အောင်မြင်မယ်တွေ့မိကိစ္စပေးစီရမယ်ကိစ္စရရှိရမယ်ကိစ္စရတဲ့လေအကြုံထုမယ်အပြောင်းလဲတွေကောင်းခြင်းအကြောင်းတရားတွေကြုံတွေ့လာမယ်ကံပွင့်မယ်လက်တက်စတတ်တွေအကျိုးပြုမယ်တနည်းအားဖြင့်ဇာနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်တနင်္ဂနွေသားသမီးတောက်ကြသားသမီးတို့နဲ့တွက်ဖက်လုပ်ငန်းရေးပိုင်းကောင်းကျိုးပြုလာပြီးကြုံတွေ့ရမယ်ပျော်ရွှင်စွာသတင်းစကားလည်းကြားသိကောင်းကြားသိရမယ်ဝမ်းသာရမယ်ကံထုမှအပန်းဖြေခရီးတွေထောက်ခွာရမယ်နော်ကုသိုလ်ကံလေးတွေထူးခြားမယ်ဓပုတွဲလာမှာအကျိုးပေးကိန်းကဏ္ဍအဖြစ်ဆရာစာတာဆက်ဆက်တာခိုင်မှဆိုလို့ရှိရင်တိအဆရှစ်အဆုံးရှစ်အဆတိအဆုံး1881တဘောတွက်လာမှာအကျိုးပေးလိုက်မယ်အကျိုးထုမယ်အကျိုးကျေးသူခံစားရမယ်ကောင်းကျိုးထုလည်းဖြစ်ပေါ်လာမယ်ကံကြမ္မာကံစားတာမှာဆိုလို့ရှိရင်ကံကောင်းခြင်းတဘောထွက်လာဆန်ရက်ကနေလာခွေမိမိမွေးနေအင်္ဂါနေ့မှာကံကောင်းခြင်းဓာတ်လက်ဆန်းကံတက်တည်းအောင်မြင်အောင်နေဖြာကိုမုံဖတ်ထုတ်ကလူဘူးစားမယ်ခင်မီရင်းနေတော့မိတ်ဆွေဆရာလူပုဂ္ဂိုလ်ကလေးတုံငယ်ယဟန်တန်ကအရှင်သူမြတ်ဖတ်တိလာချင်ဆရာလေးတို့ကိုလည်းမုံဖတ်ထုတ်မပြတ်မကွက်လူပေးပါကတ်လူပူဇော်ပါကုသိုလ်ကံတို့ထူးခြားမယ်ရောင်ရည်ဝယ်ရည်ကိစ္စရက်တဲ့နဲ့ပတ်သက်ပြီးအောင်မြင်မယ်ကုသိုလ်ကံတမှုထူးခြားမယ်ရောင်လန်းဝန်လန်းရောင်ရည်ဝယ်ရည်ကိစ္စရက်တဲ့အောင်မြင်မယ်အကျိုးထူးလိမ့်မယ်လို့ဇာရဖေဒီမေထမင်းချက်များအင်္ဂါသားသမီးအားလုံးဇာအနေနဲ့မှာကြပါရစေကျွန်တော်တို့ရဲ့မင်းသိက channel အားဆိုရင်ဒီဟောင်းကနေပို့ပူဇော်ပြီးပြဆက်ပေးတဲ့ channel တွေပါ။ညာကတော့ကျွန်တော်ရဲ့ channel တွေကိုဆက်ဆက်ကြပါ။ဟောင်းနေတဲ့ဟောင်းကနေအများနာစင်တဲ့အတွက်လည်းမိသားစုအားလုံးကိုတောင်းတနေမြအောင်ဆက်လုပ်ဖို့ပြင်ပြလို့ခင်ဗျာကျေးဇူးများကြီးတင်ပါတယ်။